တပိတ်ကိုကြည့်နေတဲ့ပရိသတ်တွေအနေနဲ့နောက်တစ်ခုကရှမ်းပြည်နယ်လို့ပြောလိုက်ရင်ပထမဦးဆုံးမြင်ကြမယ့်ပြဿနာတစ်ခုရှိပါသေးတယ်ဗျ။အဲဒီကတော့မူးယစ်ဆေးဝါးပြဿနာပါပဲ။အဲဆိုတော့ကျွန်တော်မူးယစ်ဆေးဝါးနဲ့ပတ်သက်ပြီးတော့ဆက်ပြီးတော့မေးခွန်းမေးချင်ပါတယ်။အဲဒီကိစ္စနဲ့ပတ်သက်ရင်လားဟုပါတီရဲ့ဒီရွေးကောက်ပွဲကြေညာစာတမ်းမှာပါတဲ့အချက်ကစိတ်ဝင်စားစရာကောင်းပါတယ်။အဲဒီရွေးကောက်ပွဲကြေညာစာတမ်းထဲမှာပါတဲ့လားဟုရဲ့အဲစကားလုံးကိုကျွန်တော်ဖတ်ပြပါမယ်။လက်တွေ့ကြဒီဘိန်းရောင်းဝယ်ဖောက်ကားမှုကိုလက်တွေ့ကြတုတ်တင်ရှင်းလင်းပြစ်မယ်လို့သူကဆိုပါတယ်တကယ်လို့ဒါဒီလောက်ပါတီကရွေးချယ်ခံရရင်ပေါ့အဲဒါပေမဲ့နောက်တစ်ခုကဒီထဲမှာဝန်ခံထားတာတစ်ခုကပေါ့ဘိန်းအယောင်းဝယ်ဟာဒီရှမ်းပြည်နယ်မှာရှိတဲ့မျိုးရိုးစင်ဆက်အဓိကဝင်ငွေရတဲ့လုပ်ငန်းတစ်ခုလည်းဖြစ်တယ်လို့ဆိုပါတယ်ဆိုတော့ဘလို့လုံးမယ်ချင်းချင်းလင်းလင်းလက်တွေ့ကြဘလို့တုတ်တင်ရှင်းလင်းမယ်ဆိုတော့ကျွန်တော်တို့မသိရပါဘူးလောက်ပါတီဥက္ကဋ္ဌမဲ့အစ်တီတာမျိုးခင်ဗျာဘလို့လုံးမှာလဲဗျာဒါကိုမူရစေဝါလုံးဝပပျောက်သွားဖို့ဆိုတာကအမှတခြားနိုင်ငံတွေမှာလည်းပဲပေါ့နော်လုံးဝပပျောက်တာတော့မရှိဘူးတိုင်းမဲ့ဒါကိုရော့ချပြီးတော့ကျမတို့ဒါကိုဟိုလုပ်မယ်ဆိုလို့ရှိရင်ပပျောက်အောင်လုပ်မယ်ဆိုလို့ရှိရင်ဒီမူရစေဝါဒီရောင်းဝယ်ဖောက်ကားတာတွေပြီးတော့စိုက်ပျိုးတဲ့တောင်သူတွေကိုပေါ့နော်ဒါတွေကိုဖမ်းဆီးပြီးတော့ထောင်ချပြစ်ရုံနဲ့ကျမတို့ကဒါကဒါဒီပြဿနာကိုပေါ့နော်ရှင်းလို့မရနိုင်ပါဘူးဒါကိုဖြေရှင်းလို့မရနိုင်ပါဘူးဒီမူရစေဝါကိုလုံးဝပပျောက်ဖို့ဆိုလို့ရှိရင်ဒီမူရစေဝါရဲ့အစားထိုးကိုဘာတွေကိုစိုက်ပျိုးပေးဖို့ကျမတို့အနေနဲ့အေးလုပ်ပေးမလဲပေါ့နော်ဘာဘယ်လိုမျိုးစိုက်ပျိုးရေးသီးနှံတွေကိုဘယ်လိုအစားထိုးစိုက်ပျိုးမလဲပေါ့ပြီးတော့အခုလက်ရှိပြဿနာကြုံတွေ့နေရတာတွေရှိပါတယ်တချို့တွေရောဘာတွေဈေးကောင်းနေဆိုပြီးတော့စိုက်ကြတယ်ပေါ့နော်တကယ်တကယ်ဆိုင်ပြီးတော့ထွက်လာတဲ့အချိန်ကြလို့ရှိရင်အလောက်တမားခတော့မရတဲ့အခြေအနေမျိုးပြီးတော့ကြောင်းတွေစိုက်လိုက်တယ်ကြောင်းတွေစိုက်လိုက်ပြီးတော့နောက်ပြီးတော့တဲယူပို့ဆောင်ဖို့လမ်းကမရှိဘူးအရှိပြန်တော့လဲဈေးကွက်ကမရှိဘူးဈေးကွက်ကထိုးကြတော့ဒီတောင်းလူတွေတမားတွေကဒီတက်တနာတွေအခက်ခဲတွေနဲ့ကြုံတွေ့နေရတယ်ပေါ့နော်ဆိုတော့ဒီဘိန်းကိုပပျောက်ခြင်းနဲ့ဆိုလို့ရှိရင်ဘိန်းအစားထိုးဖို့အတွက်ဘလို့စီးပွားရေးမျိုးဘလို့စိုက်ပျိုးရေးမျိုးကိုကျမတို့ကပေါ်ဆောင်ပေးနေပေါ့ဒါကိုပေါ်ဆောင်ပြီးတော့ဈေးကွက်ကိုကျမတို့ကရှာဖွေပေးရမှာဖြစ်ပါတယ်နောက်ပြီးတော့ဒီဈေးကွက်ကိုတည်ငြိမ်အောင်ကျမတို့ကဒါနှုတ်ဆောင်ပေးရမှာဖြစ်ပါတယ်ဒါမှသာပေါ့နော်ဒီတကယ်ကြည်သူတွေကဒါကိုမစိုက်မနေကိုယ့်ရဲ့ဝန်ကြီးအတွက်ပေါ့နော်မစိုက်မဖြစ်လို့ဒါတချို့ပြည်သူတွေများသောအားဖြင့်ပေါ့နော်စိုက်နေကြချင်းဖြစ်တယ်ပေါ့နော်တကယ်လို့ကျမတို့ဒီအစိုးရတရက်အနေနဲ့ပေါ့နော်ဒါကိုတေတေချာချာလေးပေါ့နော်သူတို့အတွက်ဒီဈေးကွက်ကိုဖော်ဆောင်ပေးမယ်တခြားဘိန်းအစားထိုးသီးနှံတွေကိုပေါ့နော်ဒီလုတ်ပေးနိုင်မယ်ဆောင်ရွက်ပေးနိုင်မယ်ဆိုလို့ရှိရင်ဒါကိုကျမတို့ပပျောက်အောင်လုပ်နိုင်မယ်လို့ကျမအနေနဲ့ယုံကြည်ပါတယ်လို့ကျေးဇူးတင်ပါတယ်ဗျအဲကျွန်တော်ဒီတောင်းပလောင်ပါတီရောနောက်ပြီးတော့ SND ပါတီရောပေါ့လေကျွန်တော် SND ပါတီရဲ့ဒီပညာစာရမ်းထဲမှာပါတဲ့တစ်ခုကိုကျွန်တော်ဖတ်ပြခြင်းပါတယ်ဗျဒီသူတို့ရဲ့ပါတီပလက်ဖောင်းစာမျက်နှာ28မှာဒီမူရစေဝါဆိုင်ရာမူဝါဒကတော့စာလုံးတစ်လုံးအနေနဲ့ပါပြီးတော့အဆုံးဆုံးမှာကျတော့ဒီမူဝါဒနဲ့ပတ်သက်ပြီးတော့ရေးဆွဲလျက်ရှိတယ်လို့ဆိုပါတယ်။ဒါပေမဲ့ဘလို့ရေးဆွဲထားတယ်ဘလို့ပုံစံနဲ့လှုပ်လှုပ်နေလဲဆိုတော့ရှင်းလင်းတိကျတဲ့ပုံစံမျိုးမတွေ့ရပါဘူး။ဆိုတော့ကွန်မော်ဒရောခင်ဗျာဒီရှမ်းပြည်နယ်မှာရှမ်းပြည်နယ်ဟာဆိုရင်ဒီမြန်မာနိုင်ငံမှာ2019ခုနှစ်ရဲ့စည်ငင်းအရာပေါ့လေ။သူကမြန်မာနိုင်ငံဟာကမ္ဘာမှာဒုတိယအများဆုံးဘိန်းစိုက်ပျိုးမှုနိုင်ငံဖြစ်နေကြုံပဲ။အဲဆိုတော့ပထမနိုင်ငံကတော့အာဖဂန်ပေါ့လေ။အဲရှမ်းပြည်နယ်တခုထဲမှာဘိန်းစိုက်ပျိုးတဲ့ဧက9000နီးပါးရှိနေစေပါပဲ။အဲမြန်မာနိုင်ငံအတွက်တဲ့ဘိန်းစုစုပေါင်းရဲ့85ရာခိုင်နှုန်းကရှမ်းပြည်နယ်တပီနယ်တွေကထွက်တာပါ။ဒါ UNODC ရဲ့ဒီသူ့ရဲ့စာတမ်းအရာဆိုတာပါခင်ဗျာ။ဆိုတော့ဒီတကပါလုံးကလည်းပေါ့လေဒီပြဿနာကိုမြန်မာနိုင်ငံကိုမြင်ဒီဘိန်းစိုက်ပျိုးမှုနဲ့မြင်တယ်မြန်မာနိုင်ငံတနိုင်ငံထဲမှာပဲရှမ်းပြည်နယ်ဟာဘိန်းစိုက်ပျိုးမှုရဲ့80ရာခိုင်နှုန်းရှိနေတယ်ဆိုတာဒါကြောက်ခမန့်လိလိဒီပမာဏပါပဲ။ဒါပေမဲ့ပါတီရဲ့ရွေးကောက်ပွဲကြေညာစာတမ်းတွေမှာတော့ဒီဘိန်းစိုက်ပျိုးမှုဘိန်းရောင်းဝယ်ဖောက်ကားမှုနဲ့ပတ်သက်လို့တော့ဘူဝါဒရှင်းရှင်းလင်းလင်းတိတိကျကျဖော်ပြထားတဲ့ပါတီအင်မတန်နဲပါတယ်အဲဆိုတော့ SND အနေနဲ့မူရစေဝါကိစ္စပေါ်မှာဘယ်လိုမူဝါဒမျိုးရှိတယ်လဲဗျဟုတ်မူရစေဝါလို့ပြောတဲ့နေရာမှာကျွန်တော်တို့မြန်မာနိုင်ငံမှာကျွန်တော်တို့ဒီဟာကပြည်တွင်းစစ်နဲ့လည်းရှင်တွဲပြီးတော့ဖြစ်လာတဲ့ဟာပေါ့နော်နောက် geopolitics လို့ခေါ်တဲ့ဒီပထဝီနိုင်ငံရေးနဲ့လည်းကျွန်တော်တို့ရှင်တွဲပြီးတော့စဉ်းစားရမယ်ဟာဖြစ်တယ်အဲတော့မူရစေဝါဒီတိုင်းသူကသူပေါ်လာတာမဟုတ်ဘူးနော်ပြီးရင်ကျွန်တော်တို့တောင်ပေါ်တိုင်းဒေသကြီးရဲ့ဒီမီယိုဖတ်လာပေါ့နော်ဒီဟာကိုတုံးဆွဲလာတဲ့ဟာကိုလည်းကျွန်တော်တို့ကတိထားမှာဖြစ်ပါတယ်ပေါ့နော်မူဝါဒတစ်ခုချမှတ်တဲ့နေရာမှာအဲ့တော့ကျွန်တော်တို့ဒီဟာကိုရှုမြင်ပုံကတော့ဒါကလူမှုရေးပြဿနာဖြစ်တယ်နောက်တစ်ခုကကြတော့နိုင်ငံရေးပြဿနာလည်းဖြစ်တယ်အဲ့တော့ကျွန်တော်တို့အနေနဲ့ဒီနိုင်ငံရေးပြဿနာဆိုတာကတော့တည်တဲ့အတိုင်းပဲပေါ့နော်ကျွန်တော်တို့ဒီ1950နောက်ပိုင်းမှာပေါ့နော်ကျွန်တော်တို့ဒီတရုတ်ပြည်တွင်းစစ်ဖြစ်ပြီးတဲ့နောက်ပိုင်းမှာကျွန်တော်တို့
တရုတ်ဖြူတွေကျွန်တော်တို့ဒီဘက်ကိုပြေးဝင်လာတဲ့နောက်ပိုင်းမှာကျွန်တော်တို့ရှမ်းပြည်မှာအရေးကပို့ပြီးတော့ရှုပ်ထွေးသွားတယ်။မွေးစေဝါကလည်းအဲ့နောက်ပိုင်းမှာပို့ပြီးတော့ကျွန်တော်တို့အခြေကျသွားတယ်လို့ကျွန်တော်အနေနဲ့မြင်တယ်။ဆိုတော့ဒါဒီရှင်းရှင်းလင်းလင်းပြသနေတာပဲ။ဒါဒီဒီပြင်ပကနေပြီးတော့ပေါ့နော်။အဲပြောကားကြောင့်မလို့ကျွန်တော်တို့ဒီထက်မှာပို့ပြီးတော့ဒီဒီအမြင့်တည်သွားတဲ့ဥစ္စာရှိတယ်။နောက်တစ်ခုကကျတော့ကျွန်တော်တို့ဒီကျွန်တော်တို့ငင်းချမ်းရေးပေါ့နော်အဲတန်းတူညီမျှရေးအဲ့လိုမျိုးကိစ္စတွေနဲ့လည်းဆိုင်ပါတယ်ကျွန်တော်တောင်ပေါ်မှာနေတဲ့ဒီ layer site view တွေကညီပြတ်မှာနေတဲ့လူတွေလိုမျိုးအမတ်တော်ကြီးတွေလည်းမမှန်မရဘူးအောက်ဈေးကွက်ကိုကျွန်တော်တို့ဒီပို့တဲ့နေရာမှာလည်းကျွန်တော်တို့အားနည်းချက်တွေရှိတယ်လမ်းပတ်ဆက်တွေရေးရတယ်အဲ့ခါကျတော့ဒီဘိန်းလူမျိုးတီးနှံကဒီဘလာဝဲတဲ့လူကကိုအိမ်ခင်းရောက်ခန်းတဲ့အထိပေါ့နော်ဒုတ်ဒုတ်ထိလာတဲ့ဟာမျိုးဖြစ်နေတယ်ဆိုလိုတဲ့သဘောကသူ့ရဲ့ incentive ပေါ့နော်သူ့ရဲ့မက်လုံးကကျွန်တော်တို့ဒီတခြားတီးနှံနေနဲ့ရှင်ရင်မတူဘူးပေါ့နော်တော့ဒါခုနပြောတဲ့တန်းတူညီမျှမှုမရရှိခြင်းရဲ့နောက်ွယ်ရဲ့ဒီရလတ်တစ်ခုလို့လည်းကျွန်တော်တို့ပြောလို့ရတယ်အဲ့တော့မူရစ်ရှေဝါလို့ကျွန်တော်တို့ပြောတဲ့နေရာမှာဒီ suppression ပေါ့နော်ဖိနှိပ်ပြီးတော့ကျွန်တော်တို့ဘယ်လောက်ထိဖြည့်ရှင်းနိုင်ပါလဲအဲကျွန်တော်တို့ဒီလိုဖိနှိပ်ပြီးတော့ကျွန်တော်တို့ဖြည့်ရှင်းလာခဲ့တာနှစ်ပေါင်းလဲများပြီပေါ့နော်အဲနှစ်ပေါင်းလဲများပြီအမေပြဿနာပြည်လေဝါလားဆိုမပြည်လေဝါဘူးအဲ့တော့ကျွန်တော်တို့ကဘက်ပေါင်းစုံအဲရှူတောင်ပေါင်းစုံကနေပြီးတော့ဖြည့်ရှင်းတဲ့နီလာမျိုးကိုကျွန်တော်တို့ကကျင့်သုံးရတော့မယ်။နောက်လူသားကုန်တိတ်ခါပေါ်မှာအခြေခံနဲ့ပေါ့နော်။အဲဒီမူရစ်ဆေးဝါးကိုကျွန်တော်တို့ဒီပြဿနာကိုဖြေရှင်းတဲ့ဟာမျိုး။နောက်ဒါဒီမူရစ်ဆေးဝါးကကျွန်တော်တို့နိုင်ငံအထုတ်လုပ်တဲ့နိုင်ငံနေရာမှာပေါ့နော်။ဟိုဒီကမ္ဘာပေါ်မှာထိရောက်လာတယ်ဆိုတာကလည်းခုနပြောတဲ့နိုင်ငံရေးအိစားကြောင့်မလို့ပေါ့နော်။လုံခြုံရေးရာကိစ္စတွေမရှိတဲ့ခါမှာပိုင်ရှင်မပေါ်ဘူး။နောက်ပိုင်းဆိုရင်ကျွန်တော်တို့ဒီဘိန်းတင်မကပါဘူး။ကျွန်တော်တို့ဒီမြန်မာနိုင်ငံဆိုရင်ဒီဆေးပြားပေါ့နော်။ကျွန်တော်တို့methamphetamineစီးပြားတွေမှာထုတ်လုပ်မှုမှာလဲကျွန်တော်တို့ကဒီဩစတြေးလျတို့ပေါ့နော်ဟောင်ကောင်တို့ဗီယက်နမ်တို့အဲ့လိုမျိုးနိုင်ငံတွေထိရောက်တယ်ဟိုဘက်ကထောက်လန်းရေးတွေတောင်မှဒီဘက်ကိုလှမ်းပြောတယ်အဲ့အစင်တိရောက်လာဘာလို့လဲဆိုတော့ကျွန်တော်တို့ဒီမှာတော့ကျွန်တော်ဒီမူရစ်ဆေးဝါးကိစ္စကိုတောက်လျှောက်မတော်တော့ဘဲနဲ့စီစဉ်ကလည်းပြီးတော့အချိန်နှိကလာပါပြီဆိုတော့ကျွန်တော်ထပ်ပြီးတော့ဟိုဒီပြည်သက်တွေတဲ့ကမေးခွန်းတွေလဲယူမယ်ပေါ့ဒီအဲ့ဒီကနေတဆက်တည်းမှာပဲကျွန်တော်ဒီဥဒါလာဖေတို့နောက်ဆရာဦးအေးမောင်ကျော်တို့စီကိုကျွန်တော်ဆက်ပြီးတော့ဟိုမေးခွန်းတွေပေးပါမယ်ဗျဆိုတော့ကျွန်တော်ဒီပြည်သက်တွေကမေးခွန်းတွေယူပါမယ်ဗျဆိုတော့ပြည်သက်တွေကနေပြီးတော့မေးခွန်းပေးမဲ့သူတစ်ချက်လက်ထောင်ပေးပါခင်ဗျကျွန်တော်ကိုဆိုးမိုးလက်ထောင်တော့တွေ့ပါတယ်ကိုဆိုးမိုးကိုဟိုမေးခွန်းမေးခွန်းပေးပါမယ်ဗျကိုဆိုးမိုးကြားရလားမသိဘူးခင်ဗျဟုတ်ကဲ့ကြားရပါတယ်အလုံးကြားရတာဗျဟုတ်ကဲ့ကြားရပါတယ်ဗျကိုဘသူ့မေးခြင်းလဲမေးပါဗျဟုတ်ဟုတ်အလုံးမင်္ဂလာပါကျွန်တော်ခုပေါင်းဆိုးမိုးပါမလဲရပါမေးခွန်းဆိုတာခဲ့တမျိုးပါရွေးကောက်ပွဲကာလဆိုတော့သူလဲကျွန်တော်ရွေးကောက်ပွဲကာလကိုဗစ်ရွေးကောက်ပွဲပန်ကြာနဲ့ပြောနေကြတာရှိတယ်အဲ့ဒီလိုဖြစ်နေတဲ့တော်တင်းမှာပဲရှမ်းပြောင်းပါလဲတိုက်ပွဲဖြစ်တယ်အဲ့ဒီတစ်ဆက်တည်းမှာပဲအဲကျွန်တော်တို့ဒီပဲထောက်ခံတဲ့အုပ်စုတွေကတစ်ဖက်နိုင်ငံမှာအခန်းခံတဲ့ကိစ္စမျိုးတွေရှိတယ်။အဲအဲ့ဒီရှိတာချင်းအပေါ်မှာပြည်နယ်ဆိုးရနေပြီးတော့ရွေးကောက်ပွဲမှာပဲပုံအောင်စိုက်တာလားဆိုတော့ကအဲတစ်ဖက်မှာဖန်ဆီးခံရတဲ့ထောက်ခံသူတွေကိုတော့ညအိပ်ပြီးနောက်တစ်နေ့မှာပဲအပြီးကန်နိုင်ခဲ့ပြီးတော့ကျွန်တော်တို့ပြည်နယ်ထဲမှာရှိနေတဲ့စစ်ပွဲနဲ့ပတ်သက်တဲ့အကြောင်းအရာတွေမှာတော့ပြည်နယ်ဆိုးရတုံ့ပြန်မှုတွေရှိဘူး။အဲ့ဒါလေးနဲ့ပတ်သက်ပြီးတော့ဆရာတို့၄ရက်တည်းပဲဘယ်သူပဲဖြစ်ဖြစ်ပေါ့လေဆရာတို့ရဲ့အမြင်ဆရာတို့သဘောထားလေးလည်းသိချင်ပါတယ်လို့ကျွန်တော်ပြောချင်ပါတယ်။ဟုတ်ကဲ့ကျေးဇူးပါဟုတ်ကဲ့ဗျကျေးဇူးတင်ပါတယ်။ဆရာဦးမောင်ကျော်ဖြေပေးမလားဆရာ။သူဆိုလိုချင်တဲ့သဘောကတော့ဒီတရုတ်ဒီရွှေလီထဲမှာပေါ့လေဆရာဒီအင်အားပြကြတဲ့ NLD ပါတီဝင်တွေအင်အားပြကြတဲ့ဖန်ခံရတဲ့လူ၂ယောက်ကျော်ပေါ့။အဲ့ဒီမှာ PDP ရောတိတ်မကြခင်အချိန်မှာပဲပြန်လွတ်လာတယ်။ဆိုတော့အဲ့ဒီတွေဆောင်ရွက်ပေးတယ်ပေါ့လက်ရှိအချိုးရ။ဒါပေမဲ့တကယ်ဒီကြောင်းမဲလူနေရာမျိုးမှာတိုက်ပွဲတွေဖြစ်နေပြီးတော့မှဒုက္ခရောက်နေတဲ့သူတွေကြတော့ကယ်ဆယ်မှုတွေဒီစားနပ်ရိက်ခထောက်ပံ့မှုတွေကထင်သလိုဖြစ်မလာဘူးဆိုတော့အဲ့ဒီအတွက်ညာဆရာဗာများထပ်ချက်ပြီးတော့ဖြေကျင်သေးလဲမသိဘူးဆရာအဲ့ဒါတော့ခုနပြောကျွန်တော်ရွှေလီယာကိစ္စတော့ဟိုဒီလိုဓာတ်ပုံတွေပါတွေ့တယ်ဗျာသူတို့ဖြေရှင်းပေးလိုက်တယ်ဗျာဆိုတော့အစိုးရကနေဖြေရှင်းတာတော့ဟုတ်မဟုတ်ကျွန်တော်မသိဘူးကိစ္စတော့နော်သူတရုတ်ကပဲသူကသူဟိုဖြေရှင်းလာတာပါလားပေါ့နော်အဲ့ဒါတော့ကျွန်တော်သိချာမသိပါဘူးအဲ့ဒီရှမ်းပြည်နယ်ထဲမှာဖြစ်တဲ့ကိစ္စတွေကတော့ဟိုအများကြီးပေါ့နော်ကျွန်တော်တို့တိတိလောက်ဖြစ်ရှင်းနေတာလည်းရှိတယ်မဖြစ်ရှင်းမပြီးသေးတာလည်းရှိတယ်ပေါ့နော်ဒီစက်မလို့ဘက်ကနေပြီးတော့ဖြူဝင်ခံတာလည်းရှိတယ်ဒီလိုအမှုတွေကဒီလိုပဲကြော်သွားတာလည်းရှိတယ်အမျိုးတော့စုံနေတာပဲအတိအကျပြောရင်တော့အသေးစိတ်တွေတော့ကျွန်တော်မသိတော့ဒါမလို့ဟိုဒါတွေကတော့ကျွန်တော်တွေလူပြန်ကြဲဝင်ကြီးဌာနတို့ဘာလို့ကတော့ပုံမှန်နိုင်ငံမှာအခုကအလောဆယ်ကိုဗစ်ကာလမှာကျန်းမာရေးပေါ့နော်တခြားလို့လူများတာတော့လူပြန်ကြဲပဲအဲ့တော့သူဌာနလွတ်နေတာကြတော့အတော်များတယ်လို့ကျွန်တော်သိပါတယ်။နောက်သ
ตรงสิตเลยยินว่าได้สายเนาะดิอสาบ่มาซัวตู้บิ๊ดตู้น่ะตุ้ยบาโอเคครับเชียร์กูน่ะคอมเมนต์ဝင်ไปได้คอมเมนต์ဝင်ไปได้เสียกูเจตุติมาเลยกูสมมุติครับเนี่ยนาวนาวแท้จนอမျိုးသမီးดิเมโกเมเมตุเดียวတော့โหเมโกอยู่จินมาเลยครับบ่ตู้ไม่ရှိတယ်เลยไม่ตู้ครับอ๋อโอเคแม่มิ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 เต็มเต็มมาเลยครับอ๋อโอเคแม่มิเต็มโหอตันจ้าล่ะไม่ตู้ครับโอเคจ้าได้จ้าล่ะไม่ตู้ရှင် โอเคจ้าပါတယ်ဗျโอเคမမ်းမိသိမ်းမေးပါခင်ဗျโอเคဟုတ်ကဲ့ဟုတ်ကျွန်တော်ကမေးချင်တာလေအခုကကျွန်တော်တို့ဒီဟိုရက်ပိုင်းပဲလူတော့တယ်ဗောနော်ရွေးကောက်ပွဲဒီရက်ပိုင်းပဲလူတော့တယ်အဲ့ဒီအချိန်မှာကျွန်တော်တို့ဒီစစ်ပွဲတွေတောင်းလျှောက်ဖြစ်နေတယ်ကျွန်တော်2024ကိုကျွန်တော်ကြည့်လိုက်မယ်ဆိုရင်လည်းဒီလိုမျိုးအခြေအနေမျိုးတွေကျွန်တော်တို့ဖြစ်ခဲ့တယ်ဗောနော်အဲ့ဆိုတော့အဲ
ဒီ covid ကလည်းပြဿနာတစ်ခုဖြစ်တယ်လို့ကျွန်တော်တို့ဒီစစ်ကလည်းပြဿနာတစ်ခုဖြစ်တယ်ပေါ့နော်အဲ့ဒီအထဲမှာကျွန်တော်တို့ဒီဟို UEC ရဲ့အခန်းကဏ္ဍကိုလည်းဘယ်လိုပုံစံနဲ့ဒီအခုတိုင်းသားပါတီတွေအနေနဲ့မြင်လဲပေါ့ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ဒီ covid ကောဒီစစ်အတွက်ကောကျွန်တော်တို့ဒီ plan b ဆိုတဲ့ဟာမျိုးကိုတို့ထားထားလာပေါ့အဲ့တော့ကျွန်မကြည့်နေတာကတော့ plan b ဆိုတာမတွေ့ဘူးပေါ့နော် UEC မှာလည်းကျွန်မတေချာဆိုတာမသိတယ်လို့ကျွန်မဒီပါတီတွေကိုကျွန်မကြည့်လိုက်ဟိုထင်ထင်ပေါ်ပေါ်မရှိနေဘူးပေါ့နော်အဲ့ဒီအားနဲ့ပတ်သက်ပြီးတော့မှတိုင်းသားပါတီတွေအနေနဲ့ဘယ်လိုရှိလဲဆိုတဲ့ဟာမျိုးကိုကျွန်မအနေနဲ့သိချင်ပါတယ်ဟုတ်ကဲ့ခင်ဗျဟုတ်ကဲ့ကျေးဇူးတင်ပါတယ်မမီအဲဆိုတော့ဒီမေကွန်းကတော့နှစ်ပိုင်းရှိမယ်ထင်ပါတယ်ဒီ UEC ကိုမေးရမယ်ပိုင်းရင်တိုင်းသားပါတီတွေကိုမေးရမယ်ပိုင်းရင်ပေါ့လေ UEC ကိုတော့ကျွန်တော်တို့ဒီကနေပြီးတော့မေးတော့အဆင်မပြေနိုင်ဘူးပေါ့ဆိုတော့ကျွန်တော်တိုင်းသားပါတီတွေကိုဟိုပေးကြည့်ပါတယ်အခုနောက်ကကျွန်တော်တို့ဖြေဖို့ကြံခဲ့တဲ့အဲဆရာဦးတာလာဖေခင်ဗျာအခုနောက်မေးရတဲ့မေကွန်းကိုတေချာကြားရမယ်ထင်ပါတယ်အငယ်များဖြေခြင်းမလားမသိဘူးဆရာအာကျွန်တော်တို့တိုင်းသားပါတီတွေအနေနဲ့ကျွန်တော်တို့ကိုဟို positive thinking အားနည်းတယ် negative thinking ကပို့ပြီးတော့မှ strong ဖြစ်နေတယ်လို့ဟိုအထင်မှားစေချင်ပါဘူးကျွန်တော်တို့ကအခုအဲ့ဒီခဏမေကွန်းကိုကျွန်တော်ဖြေခြင်းနေဆိုတာကကျွန်တော်ကိုနှဲ့ကိုကအဲ့ဒီအပေါ်မှာအမလူအမရဖြစ်ပါတယ်ဘာလဲဆိုတော့ကမ္ဘာယောဂါကပ်ဘေးဆိုးကြီးထက်ရွေးကောက်ပွဲကပို့ပြီးတော့မှအရေးကြီးတယ်ဆိုတော့အတန်တန်ကြည်ကြည်လောင်လောင်ကြားလိုက်ပါတယ်အဲ့ဒီဟာကကျွန်တော်တို့ပြည်သူလူထုတွေရဲ့ဒီကြံမာစိုးဒီကပ်ယောဂါဟိုနည်းနည်းလေးပေးလျာရကန်ဥပ္ပခာပြုရာရောက်လွန်းသလားလို့ကျွန်တော်အဲ့ဒါလို့ဟိုထင်မြင်ယူဆပါတယ်နောက်တစ်ခုကကျွန်တော်တို့ရခိုင်မှာစစ်ပွဲတွေအကြီးအကျယ်ဖြစ်နေတယ်အဲကြာနဲ့ကျွန်တော်တို့ဒီကရင်တွေရှမ်းနေမှာလဲကြိုကြာကြိုကြာဖြစ်နေတယ်အဲ့ဒီကြိုကြာထဲမှာမှဒီတစ်ခေါက်ကျွန်တော်တို့ကြောင်းပဲဒေတာမှာဖြစ်တဲ့တိုက်ပွဲကတော့နည်းနည်းကြည်ကြည်လောင်လောင်ပါပဲဟိုအဲ IDP ကမှာ IDP ကမြင်လို့လည်းအောင်မဟုတ်ပါဘူးကျွန်တော်တို့ဒီနီးဆိုင်ရာဖုံးကြီးချောင်းတွေမှာကျွန်တော်တို့ဒီစစ်ဘေးရှောင်ဒုက္ခတဲ့တွေကရာချီထောင်ချီဆိုတဲ့အနေအထားမျိုးမှာကျွန်တော်တို့ရဲ့ဒီရွေးကောက်ပွဲအဲ့ဒီဂျားထဲမှာမငြိမ်းချမ်းတဲ့ကာလကိုဗစ်ကာလကိုဥပ္ပခါပြုတ်ပြီးတော့မှဒီကျွန်တော်တို့ရဲ့ဒီရွေးကောက်ပွဲကိုပဲမဖြစ်မနေဆက်လှော်သွားမယ်ဆိုရင်ကျွန်တော်တို့ဒီအရင်တစ်ခေါက်က debate တစ်ခုမှာကျွန်တော်ပြောဘူးပါတယ်ဟိုတုန်းကတော့ကျွန်တော်တို့2008ဥပဒေကိုကျွန်တော်တို့ကဒီနာဂစ်ဥပဒေလို့ဟိုအတမုတ်ခံခဲ့ရဘူးတလို့ပဲကျွန်တော်တို့ဒီလာမဲ့2020အလွန်ရေကောက်ဖက်အလွန်အဆိုးရရောကျွန်တော်တို့ကကိုဗစ်အဆိုးရလို့အတမုတ်မခံရနိုင်ဘူးလားအတမုတ်ခံရမှာကိုမဆိုးရင်ရတော့ဘူးလားပေါ့လေအဲ့တော့ကျွန်တော်တို့ကအဲ UEC ကလည်းကျွန်တော်တို့လုံးဝတမတမကြကြနဲ့ဟိုဘလောက်အထိအဲကျွန်တော်တို့ရဲ့ဒီရေကောက်ဖက်အပေါ်မှာကျွန်တော်တို့ရဲ့မြန်မာနိုင်ငံရေးဖြစ်စဉ်မှာလက်ရှိအဲကမ္ဘာကယောဂါနဲ့ကျွန်တော်တို့ဒီစစ်ဘေးတွေကိစ္စတွေပေါ်မှာဘလောက်အထိ manage လုပ်နိုင်မလဲဆိုတဲ့အနေအထားကိုလည်းအင်မတန်မှစိတ်ဝင်စားစောင့်ကြည့်နေပါတယ်လို့ဟုတ်ကဲ့ပါဆရာကျေးဇူးတင်ပါတယ်ဆရာကျွန်တော်ဒီ Facebook ကနေပြီးတော့မေးတဲ့မေးခွန်းနှစ်ခုကိုကျွန်တော်ယူပါမယ်ဆိုတော့အဲ့ဒီထက်ကကျွန်တော်မေးခွန်းနံပါတ်1ကိုကျွန်တော်မေးကြည့်ပါတယ်ဒါကတော့ဒီတိုင်းသားပါတီတွေကိုမေးထားတဲ့မေးခွန်းပါအာကျွန်တော်ဒီမဲအေးဒီတာမျက်စီကိုတွားကြည့်ပါတယ်အာသူမေးရတဲ့မေးခွန်းက NLD ပါတီမှာလဲရှမ်းတွေပလောင်တွေပါနေတာပဲတဲ့ဆိုတော့တိုင်းသားပါတီတွေကိုဘာလို့မဲပေးဖို့လိုလဲလို့ဆိုပါတယ်အမဘာများဖြစ်ခြင်းလဲမသိဘူးခင်ဗျာ NLD ပါတီမှာရှမ်းပလောင်တွေတိုင်းသားတွေပါတယ်ဆိုပေမဲ့ဒီ NLD မှာပါတဲ့လွတ်တော်ကိုယ်စားလှယ်တွေဟာတိုင်းရင်းသားလူမျိုးတစုရဲ့ကိုစားပြုပြီးတော့သူကဆွေးနွေးတယ်ဆိုတဲ့ဟာလွန်ခဲ့တဲ့9နှစ်မှာလည်းကျမတို့မတွေ့ခဲ့ရပါဘူးဆိုတဲ့အခါကျတိုင်းရင်းသားပါတီကိုမဲပေးဖို့လိုအပ်တာကကျမတို့ကအခုသွားနေတာဒီမိုကရေစီဖက်ဒရယ်ပြည်ထောင်စုကိုသွားနေတာဖြစ်တဲ့အတွက်ဒ
ဒါကအားလုံးပါဝင်နိုင်ရေးကိုဥတီတလို့ကျမပြောချင်တာကကျမတို့တိုင်းရင်းသားတွေပေါ့နော်ဥပမာနားဟူဆိုရင်ကျမတို့တိုင်းရင်းသားတွေကိုယ့်ရဲ့တိုင်းရင်းသားကိုစားပြုနိုင်တာတိုင်းရင်းသားကိုအခြေပြုထားတဲ့ပါတီကလွတ်တော်ကိုယ်စားလှယ်တာနေကျမတို့ကကိုစားပြုနိုင်တာဖြစ်ပါတယ်အခုကျမတို့ရွေးကောက်ပွဲဝင်ခြင်းဟာဆိုလို့ရှိရင်ကိုယ့်ရဲ့လူမျိုးတွေကိုယ့်ရဲ့ဒေသကိုစားပြုနိုင်မှုကိုယ့်ရဲ့လူ
ပဒေကိုကိုယ်တိုင်ရေးဆွဲဖို့ကျမတို့ရဲ့တန်ကြမာကိုကိုယ်တိုင်ဖန်တီးဖို့အတွက်ကျမတို့လူမျိုးစုရဲ့ကိုစားပြုအနေနဲ့ရွေးချယ်ခံထားတာဖြစ်တဲ့အတွက်ဒီတိုင်းရင်းသားပါတီတွေဟာကိုယ့်ရဲ့အမျိုးတိုင်းရင်းသားပါတီတွေကိုဒါမဲပေးတဲ့နယ်ဆိုတဲ့ဟာကိုကျမအနေနဲ့ပြောချင်ပါတယ်။ဘာကြောင့်လဲဆိုလို့ရှိရင်ကျမတို့ကိုတန်ကြမာကိုဖန်တီးပြီးတော့သူများနှကောင်းပေါက်နဲ့အသက်ရှူတာမဟုတ်ပဲနဲ့ကိုကိုကိုစူးစမ်းဖို့ကိုကိုကိုယုံထားဖို့ကိုကိုကိုယုံကံဖို့ကျမတို့ကအချိန်ရောက်ရှိလာပါပြီ။ဘာကြောင့်လဲဆိုတော့လွန်ခဲ့တဲ့နှစ်တွေမှာကကျမတို့ကတခြားဒီပါတီကြီးတွေကိုအားပေးပြီးတော့ပါတီကြီးတွေကိုမဲထည့်ပြီးတော့ကျမတို့ကအားကိုးခဲ့ပြီးပြီ။ဒါပေမဲ့အခုဒီချိန်မှာတော့ကိုကိုကိုတာလင်အားကိုးရာဖြစ်တဲ့အတွက်မလို့ကိုရဲ့တိုင်းရင်းသားပါတီကိုကိုကိုတိုင်းမဲဆန္ဒပြုခြင်းအဖြစ်ကိုတိုင်းရင်းသားတွေရဲ့ကိုစားပြုအနေနဲ့ကျမတို့ဥပဒေတွေပြုနိုင်မယ်ဖြစ်တယ်။ကျမတို့ရဲ့ကံကြမ္မာကိုကျမတို့ကိုတိုင်းဖန်တီးနိုင်မှာဖြစ်တယ်ဆိုတဲ့ဟာကိုကျမပြောချင်ပါတယ်။ကျေးဇူးတင်ပါတယ်ဗျ။โอเคဒီမေကွန်းကိုပဲကျွန်တော်ဟိုကိုမထွန်းအောင်ပေးခြင်းပါတယ်ကြာကိုကမြ NLD မှာလဲရှမ်းနေပလောင်နေတိုင်းရင်းသားတွေပါနေတယ်ပေါ့လေတိုင်းရင်းသားပါတီတွေကိုဘာလို့ဟိုမဲပေးဖို့လိုတယ်အခုဘာများထည့်ပြောခြင်းတည်းလဲကြာကျွန်တော်ကမေကွန်းကိုပေါ့နော်မေကွန်းနဲ့ပြန်ဖြေတာလေနည်းနည်းပုံစိတ်ဝင်စားလို့ပေါ့နော်ဒီမေကွန်းကိုလည်းကျွန်တော်ပြန်မေးခြင်းတယ်တတ်မတော်ကလည်းကျွန်တော်တို့ပြောတယ်သူတို့တတ်မတော်ထဲမှာတိုင်းရင်းသားလူမျိုးပေါင်းစုံပါတယ်ပေါ့နော်ဆွေးရဲခါကြတော့ NLD အနေနဲ့လည်းဒီလူမျိုးပြောတဲ့ခါကြတော့ဒီနှစ်ခုကအဲဒီအတိတ်ပဲတစ်ခုတည်းကိုပဲသွားတယ်ပေါ့နော်ပြန်စဉ်းစားကြည့်ရင်တော့ဥပမာကျွန်တော်တို့တပ်မတော်ထဲမှာကျွန်တော်တိုင်းရင်းသားတွေအောက်ခြေမှာမပါတာမဟုတ်ဘူးပါတယ်သို့တော်လည်းကျွန်တော်တို့ဒီအဲပြည်ဦးလွင်စစ်တပ်ကတူရှိမှာပေါ့နော်ကျွန်တော်တို့အဲထောင်ထားတဲ့ရုပ်တုကြီး၃ခုရှိပါတယ်ဆိုတော့အဲရုပ်တုကြီး၃ခုမှာကျွန်တော်တို့ခုနပြောတဲ့တိုင်းရင်းသားတွေမပါဘူးပေါ့နော်ဆိုလိုချင်တဲ့သဘောပြင်တို့ရဲ့ဒီတကယ်အဲခိုးပေါ့နော်ခိုး policy maker တွေထဲမှာလည်းကျွန်တော်တို့မပါပါဘူးအဲ့တော့ကျွန်တော်တို့ကအဲဒီပါရဲဆိုတဲ့နေရာမှာတကယ်အရေးအရာဆုံးဖြတ်တဲ့နေရာမှာပေါ့နော်ကျွန်တော်တို့တကယ်ပဲထည့်ထားသလားသမမဟုတ်ကျွန်တော်တို့ကအိမ်ဖြည့်အနေနဲ့ပေါ့နော်ကျွန်တော်တို့ထည့်ထားတာလားသမမမီဒီယာနဲ့တောင်မှကျွန်တော်တို့စကားပြောဖို့ရန်အတွက်ပေါ့နော်ကျွန်တော်တို့လွတ်လွတ်လပ်လပ်အဲပြောဆိုရတဲ့နေရာမျိုးမရှိဘဲနဲ့ပေါ့နော်ရင်တထိတ်ထိတ်နဲ့အဲပြောမဆိုမဖြစ်မအောင်ဟိုကြောက်နေရသလားပေါ့နော်ကြားတာမှာဟုတ်ကဲ့ကိုကိုပဲဒီတဲပြီးတော့မေးတယ်မေးကုန်နောက်တစ်ခုရှိနေတယ်ကိုအဲ့ဒါကတိုင်းရင်းသားပါတီတွေထဲမှာတဲ့စစ်တပ်မဟာမိတ်ပါတီတွေရှိနေတဲ့အပေါ်မှာရောဘယ်လိုလုပ်မလဲတဲ့ကိုအခုမေးထားတာပါဗျအဲ့ဒါကကျွန်တော်တို့လက်ရှိ2008အချိန်ကဥပဒေအရဟိုထူးဆန်းတလားပေါ့နော်ကျွန်တော်တို့လက်ရှိ2008ဥပဒေအရမှာအဲ့အောက်မှာအစိုးရဖြစ်လာတဲ့လူကသူကအဲဒီခုနပြောတဲ့ဒီအယက်သားဟိုဒီနိုင်ငံရေးပါတီကတက်လာလေဒီစစ်တပ်ကနေပြီးတော့ဒီအခိုင်အမာသွားနာရအောင်ယူထားတဲ့ဒီသဘောပဲလေအဲ့တော့ဟိုဒီအခြေခံဥပဒေအောက်မှာကျွန်တော်တို့ဝင်တဲ့နိုင်ငံရေးပါတီတိုင်းကအဲစစ်တပ်နဲ့ပေါ့နော်ကျွန်တော်တို့မဆက်ဆံချင်လို့မရအောင်ဆက်ဆံရမှာအဲ့တော့ကျွန်တော်တို့တိုင်းသားပါတီထဲမှာလည်းတချို့အနေနဲ့ကတော့အဲသူတို့ရဲ့အမြင်တွေကလည်းခုနပြောသလိုမျိုးစစ်တပ်တနေပြီးတော့ပေါ့နော်နောက်ခံအားပေးလို့ပေါ့နော်သူတို့ကသူတို့ထောင်လာတဲ့လူတွေလည်းရှိမှာလေဒါပေမဲ့ကျွန်တော်ခုနပြောသလိုပဲကျွန်တော်တို့ရဲ့ဒီပြည်သူတွေကညံ့တဲ့လူတွေမဟုတ်ဘူးပေါ့နော်အားတဲ့လူတွေမဟုတ်ဘူးဒါဘယ်ပါတီတွေကဘယ်နောက်ဘယ်သူနောက်လိုက်နေလဲဆိုတော့လည်းကျွန်တော်တို့အကျညာချက်ထုတ်လိုက်တိုင်းလည်းကျွန်တော်တို့သိနေတာပဲအဲ့တော့ဒါကဟိုကျွန်တော်အနေနဲ့ကတော့ဟိုဒီဟာကဖြစ်လေဖြစ်တာရှိတဲ့ကိစ္စတည်းပဲပေါ့နော်အာဏာရှိတဲ့လူကိုယူရီယာဝိုင်းကတ်ကြရတယ်ဆိုအဲ့သဘောပါပဲဟုတ်ကဲ့ထက်လည်းပို့ပြီးတော့လည်းကျွန်တော်မမြင်တတ်ပါကျေးဇူးတင်ပါတယ်ဗျအဲကျွန်တော်တို့ရှမ်းပြည်နယ်နဲ့ပတ်သက်ပြီးတော့ရှမ်းပြည်နယ်နိုင်ငံရေးနဲ့ပတ်သက်ပြီးဆွေးနွေးခဲ့တာမှာမူရစေဝါနဲ့ပတ်သက်လို့ဘယ်ပါတီတွေမှာဘယ်လိုမူဝါဒတွေရှိနေလဲကျွန်တော်တို့မြင်ခဲ့ရပြီးပြီတင်ပါတယ်နောက်တစ်ခုကငြိမ်းချမ်းရေးနဲ့ပတ်သက်ပြီးတော့ပါတီတွေရဲ့ပြောစကားတွေကျွန်တော်တို့ကြားခဲ့ရပြီးပြီတင်ပါတယ်အရင်တုန်းကလိုရွာတွေရဲရွာတွေတွားတဲ့အချိန်ဘယ်မီဒီယာမှမရှိတဲ့အချိန်မှာပါတီတွေဟာပြောချင်တာပြောဂရီတွေပေးချင်တာပေးခဲ့ပေမဲ့တကယ်တော့တော်ရရောက်တဲ့အချိန်မှာဒီဂရီတွေကိုတကယ်အလုပ်လုပ်ရလားဆိုတာကျွန်တော်တို့မသိရပါဘူးဒါပေမဲ့ဒီနေ့မှာတော့ဒီတွတ်တော်အမတ်တွေကိုယ်စားလှယ်လောင်းတွေဟာပြောနေကြပါပြီဆိုနေကြပါပြီဒီစကားတွေကိုလွတ်တော်အမတ်တွေကိုမဲပေးမဲ့မဲဆန္ဒရှင်ပြည်သူတွေကမြင်ကြကြားကြနေရပါပြီဆိုတော့ဒီဟာကိုကြည့်ပြီးတော့ဘယ်သူကိုမဲပေးရမယ်ဆိုတာမဲဆန္ဒရှင်ပြည်သူတွေအနေနဲ့ဆုံးဖြတ်နိုင်ပါလိမ့်မယ်ဒီဒီဘိတ်ကနေပြီးတော့ဒီစုံတစ်ခုရလိမ့်မယ်လို့မျှော်လင့်ပါတယ်အားလုံးအဆင်ပြေကြပါစေကျွန်တော်ညွှန်ကြပါဗျာ